မြစီမပရိသတ်များအားလုံးမင်္ဂလာပါကျမကတော့မှုပါဝီကက်ညူးစ်နော့အပ်တပတ်အတွင်းသတင်းအစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်မှာပြီးခဲ့တဲ့သတင်းပတ်အတွင်းမြစီမကထုတ်လွှင့်ခဲ့တဲ့သတင်းတွေကစိတ်ဝင်စားဖွယ်နေအရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်ထုတ်လွှင့်ပေးဖို့ရှိပါတယ်ကျမနဲ့အတူကိုရရင်မရွှေကြည်နဲ့ကိုနွေဦးမောင်တို့ကပါဝင်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးပြ
ဒီနေ့တာဝန်ယူခွင့်မပြုဘဲအာဆီယံခေါင်းဆောင်များဆုံးဖြတ်ခဲ့တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။2026ခုနှစ်အာဆီယံအလှည့်ကျဥက္ကဋ္ဌရာထူးကိုမြန်မာအကြံဖက်စစ်ဘုတ်ချုပ်များရယူခွင့်မပြုဘဲဖိလစ်ပိုင်နိုင်ငံကိုလွှဲပြောင်းပေးရန်အာဆီယံထိပ်သီးစည်းဝေးကဆုံးဖြတ်လိုက်ကြောင်းဒေတာရင်းသတင်းများရသိရပါတယ်။အာဆီယံအဖွဲ့ရဲ့ချုပ်တင်အစီအစဉ်များထဲမှာမြန်မာနိုင်ငံ
ွေမှာဖိလစ်ပိုင်နိုင်ငံအနေနဲ့မြန်မာနိုင်ငံကိုစားအာဆီယံအလှည့်ကျဥက္ကဋ္ဌရာထူးကိုတာဝန်ယူဖို့အသင့်ရှိကြောင်းဖိလစ်ပိုင်သမ္မတဖာဒီနန်မာကို့စ်ဂျူနီယာကပြောကြားခဲ့ပါတယ်မြန်မာစစ်ဘုတ်ချုပ်များကိုအာဆီယံဥက္ကဋ္ဌအလှည့်ကျရာထူးရယူခွင့်မပြုဘဲပိတ်ပင်လိုက်ခြင်းမှာမြန်မာနိုင်ငံမှာစစ်တပ်ရဲ့အကြမ်းဖက်တပ်ဖြတ်မှုများဖြစ်ပွားနေခြင်းမြန်မာစစ်ဘုတ်ချုပ်များကိုအသိအမှတ်မပြုတဲ့အမေရိကန်ဥရောပသမဂ္ဂနဲ့အာဆီယံအကြားဆက်ဆံရေးပျက်စီးမှုကိုစိုးရိမ်နေခြင်းကြောင့်ဖြစ်ကြောင်းအာဆီယံတန်တမန်အချုပ်ကပြောဆိုထားပါတယ်။ဒါမဲ့2024ခုနှစ်အတွက်ကတော့လာအိုနိုင်ငံကအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူသွားမှာဖြစ်ပါတယ်။2021ခုနှစ်အာဆီယံခေါင်းဆောင်တွေနဲ့ရထားတဲ့ဘုံသဘောတူညီချက်တွေကိုမလိုက်နာတဲ့အတွက်မြန်မာစစ်ကောင်ဆောင်နဲ့စစ်ကောင်စီကခန့်အပ်တဲ့အရာရှိတွေကိုအာဆီယံအစစ်မြင့်အရာရှိအစည်းအဝေးတွေကိုတရားခွင့်မပြုထားဘဲထားတဲ့ရည်တည်ချက်အပြောင်းလဲမရှိတဲ့ကြောင်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရက်နိုမာဆူတီကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အာဆီယံအနေနဲ့မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးဘုံသဘောတူညီချက်တွေထိရောက်မှုရှိမရှိတန်တရားရှိနေကြပေမဲ့မြန်မာနိုင်ငံအရေးကိုကင်တွယ်ဆောင်ရွက်ဖို့ဘုံသဘောတူညီချက်တွေအတိုင်းပဲဆက်သွားမယ်လို့လည်းရက်နိုမာဆူတီကပြောပါတယ်။ဒါအပြင်အလဲကျဥက္ကဋ္ဌအင်ဒိုနီးရှားအနေနဲ့မြန်မာအရေးကိုဖြည့်ဆည်းမှုအတွက်ပြင်းပြင်းထန်ထန်အားထုတ်ခဲ့ပြီးကိုလအတွင်မှာဗက်ပေါင်းစုံကဖွဲ့စည်းဆောင်80နဲ့145ချိန်ကျော်တွေးဆောင်ထားတယ်လို့သမ္မတဂျိုကိုဝီဒိုဒိုကပြောပါတယ်။အင်ဒိုနီးရှားနိုင်ငံကအာရှအဖြစ်လက်ခံကျင်းပနေတဲ့အာဆီယံထိပ်သီးစည်းဝေးကိုမြန်မာကိုစားပြုအဖြစ်တက်ရောက်တဲ့ကိုယ်စားလှယ်မရှိဘဲမြန်မာထိုင်ကုန်ကိုအလွတ်ထားပြီးမြန်မာအရေးနဲ့ပတ်သက်ပြီးဆုံးဖြတ်နေတာမျိုးလည်းဖြစ်ပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံများအနေနဲ့အာဆီယံဗဒိညင်စာတမ်းပါပြဋ္ဌာန်းချက်များနဲ့အခြေခံမူများကိုတိကျစွာလေးစားလိုက်နာပြီးအဖွဲ့ဝင်နိုင်ငံတနိုင်ငံရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်ခြင်းမပြုဖို့စစ်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဌာနကစက်တင်ဘာလ5ရက်နေ့ကထပ်လောင်းအသိပေးထုတ်ပြန်ခဲ့ပါတယ်။အခုပြုလုပ်နေတဲ့43ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးပြီးထုတ်ပြန်ခဲ့တဲ့အာဆီယံဘုံသဘောတူညီချက်5ချက်အကောင်အထည်ဖော်ခြင်းပေါ်အာဆီယံခေါင်းဆောင်တွေရဲ့ပြန်လည်သုံးသပ်ချက်နဲ့ဆုံးဖြတ်ချက်များကိုလည်းစစ်ကောင်စီမှကန့်ကွက်ကြောင်းအသိပေးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စက်တင်ဘာလ6ရက်နဲ့9ရက်နေ့တွေမှာဆက်လက်ပြုလုပ်သွားမယ်အာဆီယံထိပ်သီးညီလာခံဒုတိယနဲ့တတိယနေ့တွေမှာအာဆီယံခေါင်းဆောင်တွေဟာအာရှနဲ့အနောက်နိုင်ငံတွေကခေါင်းဆောင်တွေနဲ့တွေ့ဆုံကြမှာဖြစ်ပါတယ်။အခုနှစ်အာဆီယံထိပ်သီးညီလာခံကိုအမေရိကန်ဒုတိယသမ္မတကမလာဟာရစ်ကသမ္မတဂျိုးဘိုင်ဒန်အစားတက်ရောက်မှာဖြစ်ပြီးတရုတ်ဝန်ကြီးချုပ်လီကျန်းရုရှားနိုင်ငံသားရဲ့ဝန်ကြီးဆာဂေးလာရော့ဖ်နဲ့ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါတို့လည်းတက်ရောက်ကြမှာဖြစ်ပါတယ်။စက်တင်ဘာလ9ရက်နေ့ကပြုလုပ်ခဲ့တဲ့အာဆီယံထိပ်သီးညီလာခံပထမနေ့မှာမြန်မာနိုင်ငံရေးအပြင်တရုတ်နဲ့အာဆီယံနိုင်ငံအချို့ကြားတောင်တရုတ်ပင်လည်းရေပိုင်နဲ့အငင်းပွားမှုကိစ္စကိုလည်းပြောဆိုဆွေးနွေးခဲ့ကြပါတယ်2025မှာစစ်ကောင်စီကရွေးကောက်ပွဲကျင်းပနိုင်ခြင်းရှိတယ်လို့ပါတီအချို့ခန့်မှန်းတဲ့သတင်းမှာဒီသတင်းကိုဆက်လက်ကြည့်ရအောင်ပါရှင်မြန်မာစစ်ကောင်စီကရွေးကောက်ပွဲကို2025ခုနှစ်ကြားမှာကျင်းပဖြစ်လိမ့်မယ်လို့စစ်တပ်ကကြောထောက်နောက်ခံပေးထားတဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမှတာဝန်ရှိသူတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးစက်တင်ဘာလ5ရက်နေ့က AFP သတင်းမှာရေးသားထားပါတယ်။ဒီပြောဆိုချက်ကိုတခြားနိုင်ငံရေးပါတီတခုကလည်းအတည်ပြုတယ်လို့ဆိုပါတယ်။အာနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ကတော့2024ခုနှစ်မှာပြည်လုံးကျွတ်တကောင်စင်းကောက်ယူပြီးနောက်ရွေးကောက်ပွဲကျင်းပနိုင်လိမ့်မယ်လို့စက်တင်ဘာလ1ရက်နေ့ကပြုလုပ်ခဲ့တဲ့စစ်ကောင်စီအဖွဲ့အစည်းအဝေးမှာပြောထားပါတယ်။ရွေးကောက်ပွဲကျင်းပမဲ့ရက်အတိအကျကိုတော့မပြောထားသေးပါဘူး။2020အထွေထွေရွေးကောက်ပွဲမှာမဲဆင်းရင်မှားယွင်းမှုတွေရှိခဲ့တဲ့ဆိုပြီးအာဏာသိမ်းလိုက်တဲ့စစ်ကောင်စီကခန့်အပ်ထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာ
electronic sinine, maybe ye dread juban nebi, maybe sacco, nanga e party regule, chabia lavare. Secansica, Satamala nayanima, nanga e party, donza chabadine, twisson kebi, Eddie maybe sedu chow, shilling piata keraba. Begated Natana say you got wema, mematama muri, shigebi, the electronic maybe saga, mematama muri, machine nine bulu, secansia, you got work commission ga, yorabare. Yamanangema, say ana, tame me now, you got work, jimbabu dre. Sikansiga, being since Sayani de Tema, a good electronic sending a maybe name seasonle, Pawe Mare. Time be near net, Lena Gain Pretty Bacarine, Nanga ye a jet dairy, she need Jema. You go where Jimbabu, being seen near Sikansi ha, Lula be the Yamyata Mushima, hold it dra. A dim puma, hold jungle, a daikan, Nanga ye a querine, American Bawe, Democracy Nanga de Choga, Josu Tabare. Sikansiga, a dip yan le pubian like de. Nanga e party mia, mabodin ubri ya. August la, donza de yeni eti. Nanga e party, titan guine, mabodin guin shouta pi de party. Chasa legu shibilo. Sikansi, you got work commission ye, topian jet ya, diabare. Sikansi ga, jimpa me, you got way ha. A do young, you got way da pimelo. American bidanzu a bawe. Dola e azuri ga, josu tabi. Nanga e donta durigale. You got way jimpa ye. A daikan e azuri ye. Daika chin kaya nainelo. ต้องเติบโตสู่ท่าจาบาเดญมอเยโกอาเซียนရဲ့ဥက္ကဋ္ဌဟောက်အသစ်နဲ့လာမယ့်ဥက္ကဋ္ဌ၃ဘွန့်ဆိုင်ပူးပေါင်းဖြည့်ရှင်မဲ့တရင်အပြည့်အစုံကိုဆက်လက်ရှုစားကြပါရှင်အရှိတောင်အာရှနိုင်ငံများအစီယုံအာဆီယံရဲ့အတိတ်ပြစ်ဆုတ်ပန်းနဲ့အနာဂတ်ဥက္ကဋ္ဌတွေ၃ဘွန့်ဆိုင်ချိတ်ဆက်ပြီးမြန်မာအရေးကိုကင်တွယ်မဲ့အစီအမံတစ်ခုထရိုက်ကောင်မော်ဒယ်ကိုကျင့်သုံးသွားဖို့အဖွဲ့
င်းမယ်လို့အင်ဒိုနီးရှားနိုင်ငံဂျာယီဝင်ကြီးရက်နိုမာဆူဒီကပြောလာတာပါမြန်မာအခြေအနေကိုတစ်နှစ်အတွင်းပြောင်းလဲအောင်ဘယ်သူမှမလုပ်နိုင်တာကြောင့်မြန်မာပြည်သူတွေကိုစက်ပြီးကူညီမဲ့အာဆီယံရဲ့ဂတိကဝတ်အရာနိုင်ငံရေးဥဆောင်ဥရွတ်၃တွဲဘက်အဖွဲ့ကိုပေါ်ဆောင်ဖို့ရှိပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်စစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံကို2026ခုနှစ်အာဆီယံဥက္ကဋ္ဌနေရာဆက်ကံခွင့်ကနေဖယ်ရှားဖို့သဘောတူခဲ့တဲ့အပြင်အခုလို၃ဖွဲ့ဆိုင်ညှိနှိုင်းဖြည့်ဆည်းမှုပုံစံကိုပါပြောထောင်ကျင့်သုံးဖို့အင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာစက်တင်ဘာလ5ရက်ကကျင်းပခဲ့တဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်အဲ့ဒီ၃ဘွဲ့ဆိုင်အစီအမံကိစ္စနဲ့မြန်မာကိုအာဆီယံဥက္ကဋ္ဌနေရာမပေးဖို့ဆုံးဖြတ်လိုက်တာတွေဟာမြန်မာအကြက်တဲနဲ့ပတ်သက်ရင်အဖွဲ့ဝင်နိုင်ငံတွေကြားမှာပို့ပြီးညီညီညွတ်ညွတ်လှုပ်ဆောင်လာနေတယ်ဆိုတာကိုပြသနေတာဖြစ်တယ်လို့လေ့လာသူတွေကသုံးသပ်ကြပါတယ်။လက်ရှိအာဆီယံအလှည့်ကျဥက္ကဋ္ဌအင်ဒိုနီးရှားဟာမြန်မာအရေးပါဝင်ပတ်သက်သူတွေအားလုံးနဲ့တွေ့ဆုံမှုပေါင်း140ကျော်လှုပ်ထားခဲ့တယ်လို့သမ္မတဂျိုကိုဝီဒိုဒိုကိုယ်တိုင်ထုတ်ဖော်ပြောထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကတော့မကြခင်အာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်ပြောင်းလဲတာဝန်ယူတော့မယ့်လာအိုနိုင်ငံအနေနဲ့အင်ဒိုနီးရှားကတိစောက်ထားတဲ့အခင်းကျင်းကိုဆက်လက်တည်ဆောင်ဖို့တိုက်တွန်းလိုက်ပါတယ်။အာဆီယံဥက္ကဋ္ဌအသစ်ဟာလာအိုနိုင်ငံဖြစ်ပြီးတော့လာအိုဟာတရုတ်နိုင်ငံရဲ့ဩဇာခံနိုင်ငံမျိုးဖြစ်နေတဲ့အပြင်အာဏာသိမ်းမြန်မာစစ်ဘုတ်ချုပ်တွေကိုထိတွေ့ဆက်ဆံမှုတွေပြုလုပ်နေပါတယ်။ Trigger Model နဲ့ချီးကပ်မဲ့ပုံစံကြောင့်လာအိုဟာအာဆီယံဥက္ကဋ္ဌတာဝန်ယူထားချိန်မှာမြန်မာအရေးအထူးကိုယ်စားလှယ်ခန့်အပ်တာအပါအဝင်မြန်မာအရေးချင်းကပ်လှုပ်ဆောင်မှုတွေမှာတနိုင်ငံတည်းဆုံးဖြတ်လုပ်ကင်လို့မရတော့ဘဲအာဆီယံဥက္ကဋ္ဌဟောင်းလာမယ့်ဥက္ကဋ္ဌနိုင်ငံတွေနဲ့ပါညှိနှိုင်းဆောင်ရွက်ရတော့မယ့်ပုံစံဖြစ်လာတယ်လို့အာဆီယံအရေးလေ့လာသူအချို့ကဆိုပါတယ်မြန်မာစစ်တပ်ဟာအဲ့ဒီဘုံသဘောတူညီချက်တွေကိုလေးစားလိုက်နာမှုလက်တွေ့အကောင့်ထဲဖော်မှုလုံးဝမရှိဘဲမျက်ကွယ်ပြုထားတဲ့နောက်အာဆီယံအဖွဲ့ရဲ့ဆွေးနွေးပွဲအစီအစဉ်တွေညီလာခံတွေမှာမြန်မာနိုင်ငံကိုစားပြုနိုင်ငံရေးကိုယ်စားလှယ်တွေကိုမဖိတ်ကြားဘဲခြံလှပ်ပြီးတုံ့ပြန်ထားခဲ့ပါတယ်စစ်ကောင်စီကတော့အာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့အာဆီယံပြည်ညင်စာတမ်းပါပြဋ္ဌာန်းချက်တွေနဲ့အခြေခံမူတွေကိုတိကျစွာလေးစားလိုက်နာပြီးအဖွဲ့ဝင်နိုင်ငံတစ်နိုင်ငံရဲ့ပြည်တွင်းရေးကိုအခြားနိုင်ငံကဝင်ရောက်ဆွတ်ဖက်ခြင်းမပြုဖို့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်လုံးကြုံရေးအရာအသက်အန္တရာယ်အာမခံချက်မရှိတဲ့အတွက်စစ်ပေးရှောင်များနေရက်မပြောင်းကြဖို့ချင်းလူမှုအဖွဲ့အစည်းများကတိုက်တွန်းတဲ့တရင်ကိုရှုစားရမှာပါ။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ရှိစစ်ပေးရှောင်များအနေနဲ့ဆက်လက်ရပ်တည်နိုင်ရန်အတွက်ခက်ခဲခြင်းကြောင့်နေရက်ပြောင်းဖို့စီစဉ်နေကြတော့လဲပြည်ရင်းမှာတိုက်ပွဲများကြောင့်လုံးကြုံရေးအရာအသက်အန္တရာယ်အာမခံချက်မရှိတဲ့အတွက်စစ်ပေးရှောင်များအနေနဲ့ပြန်လည်သုံးသပ်ကြရန်ချင်းလူမှုအဖွဲ့အစည်းများကတိုက်တွန်းပြောကြားထားပါတယ်။ချင်းပြည်နယ်မှာ
ချင်းကာကွယ်တပ်ဖွဲ့များနဲ့စစ်ကောင်စီတပ်ဖွဲ့တို့အကြားတိုက်ပွဲများဆက်လက်ပြင်းထန်နေမှုများကြောင့်နေရက်မပြောင်းကြရန်တိုက်တွန်းထားခြင်းလည်းဖြစ်ပါတယ်။စစ်ပေးရှောင်စဉ်ကာလအတွင်းနေထိုင်စားသောက်ရန်ခက်ခဲလာခြင်းမိမိနေရက်ရှိပိုင်ဆိုင်မှုပစ္စည်းများကိုစောင့်ရှောက်မဲ့သူမရှိခြင်းနဲ့နေရက်ဒေသကိုလွှမ်းဆိုခြင်းတို့ကြောင့်ချင်းပြည်နယ်မတူပီမြို့နယ်မှာစစ်ပေးရှောင်တချို့ဟာတိုက်ပ
ကိုအကုန်ပိတ်ပင်ခဲ့ပြီးနေရပြန်မဲ့စစ်ဘေးရှောင်များအနေနဲ့စားဝတ်နေရေးကျန်းမာရေးဆောင်ရှားမှုပြည်တွင်းပြည်ပနဲ့အဆက်အသွယ်ပြုလုပ်ရန်နဲ့အခြားခက်ခဲမျိုးစုံကိုလည်းရင်ဆိုင်ကြုံတွေ့နိုင်တယ်လို့ချင်းလူမှုအဖွဲ့အစည်းများကပြောပါတယ်။အိန္ဒိယနိုင်ငံကိုရောက်ရှိနေကြတဲ့မြန်မာစစ်ဘေးရှောင်ပြည်သူများကိုအိန္ဒိယဆိုရကစစ်ဘေးရှောင်ပြည်သူအဖြစ်တရားဝင်အသိအမှတ်မပြုတဲ့အတ
ပြည်နယ်ရဲ့မှာနေထိုင်တဲ့ကိုကီချင်းလူမျိုးစုတွေနဲ့ဒေသခံတွေအကြားလူမျိုးရေးပဋိပက္ခဖြစ်ခဲ့ပြီးနေအိမ်နဲ့ဖျားကြောင်းတွေအကြမ်းဖက်တိုက်ခိုက်ခံရတဲ့အတွက်လူဦးရေ900လောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။လူမျိုးရေးပဋိပက္ခကြောင့်ဖြစ်ပေါ်လာတဲ့စိုးရိမ်ဖွယ်ရာလုံခြုံရေးအခြေအနေတွေကိုကင်တွယ်ဖို့ပြီးခဲ့တဲ့ရက်ပိုင်းအတွင်းတိုက်ခိုက်ရေးဆိုင်ရာ
ဒီနေ့ကတော့ဒီနေ့ကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးပါမယ်။နိုင်ငံတကာသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါ။ပြည်ပအကူအညီပေးရေးအစီအစဉ်အောက်မှာထိုင်ဝမ်ကိုလက်နက်ထောက်ပံ့ပေးဖို့အမေရိကန်ပထမဆုံးအတည်ပြုတဲ့သတင်းကိုကြည့်ရအောင်ပါ။တရုတ်နဲ့ပတ်သက်ပြီးစိုးရိမ်မှုတွေဒေါ်လာတာကြောင့် ထိုင်ဝမ်ကိုမကြသေးမီကလက်နက်ရောင်းချမှုနဲ့နှိုင်းစာရင်တင်းငယ်တဲ့ဒေါ်လာ၁၈၀ပဲကေ့ရှ်ကိုနိုင်ငံသားရေးဌာနကအင်္ဂါနေ့မှာကွန်ကရစ်ကိုတင်သွင်းခဲ့ပြီးဒါဟာအချုပ်အချာအာဏာပိုင်နိုင်ငံတွေအတွက်ထောက်ပံ့ငွေသို့မဟုတ်ချင်းငွေတွေပါဝင်တဲ့ပြည်ပစစ်ဖက်ဆိုင်ရာဗန်ဒါရဲ့အစီအစဉ်အရတိုက်ပွဲအစိုးရကိုပထမဆုံးအကူအညီဖြစ်ပါတယ်။ထိုင်ဝမ်ဆက်ဆံရေးအုပ်
ကိုပဲဝါရှင်တန်မှာရှိတဲ့ထိုင်ဝမ်ကိုယ်စားလှယ်ရုံးနဲ့ဆက်သွယ်ပြောဆိုကြပါတယ်ဒီအစီအစဉ်အောက်ကပထမဆုံးအကူအညီဟာထိုင်ဝမ်ရဲ့အချုပ်အခြာအာဏာကိုအတိမတ်ပြုခြင်းတစုံတရာမပါရှိကြောင်းအခိုင်အမာပြောဆိုခဲ့ပါတယ် ဒေတာတွင်ကမ္ဘာလုံးဆိုင်ရာလုံခြုံရေးနှင့်တာယာဝါပြောရေးအတွက်အရေးပါတဲ့ထိုင်ဝမ်ရေးလက်ကြားရဲ့ငြိမ်းချမ်းတည်ငြိမ်ရေးအတွက်အမေရိကန်ပြည်ထောင်စုကအတူးစိတ်ဝင်တစားရှိကြောင်းနိုင်ငံသားရေးဌာနကပြောကြားခဲ့ပါတယ်။ မြောက်ကိုရီးယားရဲ့သမုဒ္ဒရာအတွင်းစမ်းသပ်ပစ်ခတ်ခဲ့တဲ့တာဝဲပြပဲ့ထင်းဒုံးကျင်နှစင်းမှာပုံစံတူအမှုမျိုးထိပ်ဖို့အတူတွေတက်ဆင်ပြီးတရံတူပစ်ခတ်လေ့ကျင့်မှုကိုတရင်ဘက်ကုန်ပိုင်းကပြုလုပ်ခဲ့ကြောင်း
နိုင်ငံပိုင်မီဒီယာကစက်တင်ဘာလ3ရက်တနင်္ဂနွေနေ့ကဖော်ပြခဲ့ပါတယ်ဒေတာရင်းတင်းမာမှုတွေတိုးမြင့်လာနေခြင်းအတွင်းအမေရိကန်နဲ့တောင်ကိုရီးယားတပ်ဖွဲ့တွေရဲ့ပူးတွဲစီးရေလှုပ်ရှားမှုကိုတုံ့ပြန်တဲ့အနေနဲ့စနေနေ့အစောပိုင်းကအခုလိုပြစ်လွတ်မှုဟာတပ်ပြန်စီးရေလေ့ကျင့်မှုဖြစ်တယ်လို့ကိုရီးယားဗဟိုသတင်းအေဂျင်စီ ပြက်ခက်လေ့ကျင့်မှုပြုလုပ်ခဲ့တယ်လို့ KCNA မှာဖော်ပြထားပါတယ်။မြောက်ကိုရီးယားရဲ့အနောက်ဘက်ကမ်းရိုးတန်းမှာတောင်ဘက်ပင်လယ်အတွင်းသို့မဟာဗျူဟာမြောက်တာဝဲပစ်ပဲ့ထိန်ဒုံးကျည်20ပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။တောင်ကိုရီးယားရဲ့ပူးတွဲစစ်ဦးစီးချုပ်များ GCS ယုံမှဒုံးကျည်အမျိုးအစားနဲ့ရေအတွက်ကိုစစ်ဆေးနေစေဖြစ်ကြောင်းနဲ့ GCS အရာရှိတူကတော့ပျုံယမ်းရဲ့ထုတ်ပြန်
ုပ်ပြီးတဲ့နောက်ပိုင်းဂျပန်အစိုးရကပြည်ရင်းငါးဖမ်းခံတာကိုထောက်ပံ့မှုတုံ့ပြန်တဲ့သတင်းကိုဆက်လက်ရှုစားကြပါရှင်ယူကရိန်းမှာမော်စကိုရဲ့ထိုးစစ်အတွက်ရုရှားသမ္မတဗလာဒီမီယာပူတင်နဲ့လက်နက်ကိစ္စဆွေးနွေးဖို့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကရှာရှာပါပါပြည်ပခေးစဉ်တစ်ခုစီစဉ်နေကြောင်းအမေရိကန်ကစက်တင်ဘာလ4ရက်တနင်္လာနေ့ကထုတ်ဖော်ပြောဆိုလိုက်ပါတယ်။ယူကရိန်းတပ်ဖွဲ့တွေဟာနိုင်ငံရဲ့တောင်ပိုင်းနဲ့အရှေ့ပိုင်းတွေမှာပြင်းထန်တဲ့တံပြန်ထိုးစစ်ကိုဆောင်ရွက်ခဲ့ပေမဲ့မအောင်မြင်ခဲ့ကြောင်းပူတင်ကတနင်္လာနေ့ကပြောကြားလိုက်ပြီးမော်စကိုအနေနဲ့မိမိတပ်ဖွဲ့တွေကိုအင်အားကောင်းစေဖို့စစ်ဖက်ဆိုင်ရာအထောက်ပံ့တွေပုံမရရှိဖို့စိတ်အားထက်သန်နေပုံပေါ်ပါတယ်။ပူတင်နဲ့ကင်ဂျိုအန်တို့ရဲ့ထိပ်သီးဆွေးနွေးပွဲကိုအတည်ပြုနိုင်ခြင်းမရှိသေးကြောင်းကရမလင်နန်းတော်ကအင်္ဂါနေ့မှာပြောကြားခဲ့သလိုရုရှားနဲ့မြောက်ကိုရီးယားတို့ကြားလက်နက်အပေးယူကိစ္စအတွက်တက်ကြွစွာလှုပ်ဆောင်နေတယ်လို့အင်မီရော်ရဲ့အမျိုးသားလုံခြုံရေးကောင်စီပြောခွင့်ရအမျိုးသမီးအက်ဒရီယန်နီဝက်ဆန်ကပြောကြားလိုက်ပါတယ်။ရုရှားနဲ့ခေါင်းဆောင်ဆင့်တန်တမာရေးဆက်ဆံမှုတွေပြုလုပ်ဖို့ရည်ရွယ်တဲ့ဒီဆွေးနွေးပွဲတွေမှာကင်ဂျုံအန်မျှော်လင့်နေတဲ့အချက်လက်တွေရှိနေပါတယ်လို့သူမကထပ်လောင်းပြောကြားခဲ့ပါတယ်။ပါကစ္စတန်ရေတပ်ရဟတ်ရင်ပြကြမှုကြောင့်အမှုဒဏ်3တေဆုံတဲ့တဲ့ရင်ကိုဆက်လက်ညလိုက်နော်ပါကစ္စတန်ရေတပ်ရဟတ်ရင်ပြကြမှုကြောင့်အမှုဒဏ်3တေဆုံတဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါရှုစားကြပါရှင်။အခုတော့ဒီဘက်အတွင်းထုံလင်းခဲ့တဲ့စီးပွားရေးသတင်းတွေကစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်လိုပါတယ်။စီးပွားရေးသတင်းတွေကိုတော့မရွှေကြီးကတင်ဆက်ပေးသွားမှာပါ။မြန်မာစစ်ကောင်စီကိုစက္ကရိယာနဲ့နည်းပညာထောက်ပံ့နေတဲ့ကုမ္ပဏီကိုစုံစမ်းစစ်ဆေးဖို့ဒိမ့်မတ်တောင်းဆိုတဲ့သတင်းမှာမြန်မာစစ်ကောင်စီရဲ့စစ်သည်မော်တော်စက္ကရိယာနဲ့နည်းပညာတွေရောင်းချပေးခဲ့တဲ့ Man Energy Solution ကုမ္ပဏီကိုစုံစမ်းစစ်ဆေးဖို့ဒိမတ်ပါလီမန်နိုင်ငံသားရေးကော်မတီကတောင်းဆိုလိုက်ပါတယ်။စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုစောင့်ကြည့်မှတ်တမ်းတင်နေတဲ့အဖွဲ့ဖြစ်တဲ့ Justice for Myanmar အဖွဲ့က Man Energy Solution ကုမ္ပဏီနဲ့မြန်မာစစ်သည်မော်ဂျာကဆက်နွယ်မှုတွေကိုစုံစမ်းစစ်ဆေးပေးဖို့ပြီးခဲ့တဲ့ဇူလိုင်လကတောင်းဆိုခဲ့တာပါ။ဂျာမနီနိုင်ငံအော့စဘာမြို့ကအစိုးရရှေ့နေတွေကလည်းပြီးခဲ့တဲ့ဇူလိုင်လကစပြီး Man Energy Solution ကုမ္ပဏီကိုရာဇဝတ်ကြောင်းအရာစုံစမ်းစစ်ဆေးမှုတွေစတင်လှုပ်ဆောင်နေပြီဖြစ်တယ်လို့သိရပါဗျ။ UMS မုတ်တမလို့နာမည်ပေးထားတဲ့စစ်ရေရင်မုတ်တမဟာကုန်းရီနှစ်ထွေတိုက်ခိုက်ရေးသုံးကန့်တက်စစ်ရေရင်ဖြစ်ပါတယ်။ဒီစစ်သည်မော်အတွက် Man Energy Solution ကုမ္ပဏီကပင်မအင်ဂျင်အပါအဝင်ပန်းကားသုံးပစ္စည်းတွေကိုထောက်ပံ့ပေးခဲ့ကြောင်း GFM အဖွဲ့ကစုံစမ်းဖော်ထုတ်ခဲ့တာပါ။ဒီစစ်သည်မော်တွေကိုစစ်တီတွေတင်ကားတွေတန်ချက်ကကားတွေနဲ့တခြားစစ်လက်နက်ပစ္စည်းတွေရွှေ့ပြောင်းတဲ့နေရာမှာအသုံးပြုတဲ့အပြင်ပြည်သူတွေကိုကံယုံတဲ့တိုက်ခိုက်ဖို့အသုံးပြုတဲ့သင်္ဘောဖြစ်တယ်လို့လဲ Justice for Myanmar အဖွဲ့ကပြောပါတယ်။စစ်ရည်ရမုတ်တမကိုတောင်ကိုရီးယားနိုင်ငံမှာတည်ဆောက်ခဲ့တာဖြစ်ပြီး2019ခုနှစ်မှာမြန်မာစစ်ကောင်စီကိုလွှဲပြောင်းပေးအပ်ခဲ့တာပါ။တောင်ကိုရီးယားအာဏာပိုင်တွေဘက်ကလည်းဒီစစ်သည်မော်ကိုမြန်မာနိုင်ငံကိုလွှဲပြောင်းပေးခဲ့မှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးနေပြီလို့ဆိုပါတယ်။မြန်မာရည်တက်ကိုအခုလိုထောက်ပံ့ပေးနေတာတွေနဲ့ပတ်သက်ပြီးဆက်လက်စစ်ဆေးဖို့တောင်ကိုရီးယား၊ဂျာမနီနဲ့ဒိမတ်တို့အနေနဲ့ဥပဒေချိုးဖောက်မှုတွေကိုတီးခတ်မှာမဟုတ်ဘူးဆိုတာကိုပြသဖို့ Justice for Myanmar အဖွဲ့ကတိုက်တွန်းထားပါတယ်။ကုန်စည်နှုန်းအဆမတန်ကြီးမြင့်မှုဟာလုပ်ငန်းရှင်တွေကြောင့်လို့စစ်ကောင်စီအပြစ်ပြောတဲ့သတင်းကိုယူဆကြပါရှင်။ဆာပါဝီအခြေခံစားတောက်ကုန်စည်တွေအဆမတန်မြင့်တက်နေတာဟာစီးပွားရေးလုပ်ငန်းရှင်တွေနဲ့ဝေဈေးဈေးကစားသူတွေကြောင့်ဖြစ်တယ်လို့စစ်ကောင်စီဘက်ကအပြစ်ဖို့ပြောကြားလိုက်ပါတယ်။ပ
ပြီးခဲ့တဲ့ဩဂတ်လကပြုလုပ်တဲ့22ကြိမ်မြောက်စစ်ကောင်စီရဲ့တရင်စာရှင်းလင်းပွဲမှာကုန်စည်နှုန်းကြီးမြင့်မှုပြဿနာအတွက်မေးခွန်းအကြိမ်ကြိမ်ထုတ်ခံရတဲ့အပေါ်စစ်ကောင်စီဘက်ကလုပ်ငန်းရှင်တွေကိုအပြစ်တင်ခဲ့တာပါစစ်ကောင်စီကတော့သူတို့လက်ထက်မှာကုန်စည်နှုန်းအဆမတန်မြင့်တက်လာမှုကိုဝန်ခံခဲ့ပေမဲ့အကြောင်းရင်းဟာနိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုတွေငွေကြေးစည်းကစားသူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ဖြစ်တယ်လို့အပြစ်တင်ပြောဆိုလာတာပါစီးပွားရေးလုပ်ငန်းရှင်တို့ကတော့ကုန်စည်နှုန်းမြင့်တက်လာမှုဟာမြန်မာငွေကြေးတန်ဖိုးဇက်တိုက်ကျဆင်းမှုအပေါ်စစ်ကောင်စီဘက်ကမထိန်နိုင်တာနဲ့ကုန်သွယ်ရေးခက်ခဲမှုတွေကြောင့်အဓိကသက်ဆိုင်နေတယ်လို့ထောက်ပြပါရယ်စစ်ကောင်စီလက်ထက်မှာစံပါဝင်အခြေခံစားတောက်ကုန်စည်နှုန်းတွေဟာပစ္စည်းတမဲကိုအနည်းဆုံး3ဆကနေ4ဆနီးပါးအထိဈေးနှုန်းခုန်တက်လာပြီးရွှေဘိုပေါ်စံမွေတဲကိုတော့7သိန်းခွဲကျော်အထိဈေးနှုန်းမြင့်တက်လာပါရယ်လက်ရှိဖြစ်ပေါ်နေတဲ့ကုန်စည်နှုန်းကြီးမြင့်မှုနဲ့နိုင်ငံချောင်းဝင်မြင့်တက်လာတဲ့ပြဿနာကိုဖြေရှင်းဖို့ကော်မတီတွေဖွဲ့စည်းဆောင်ရွက်နေတယ်ဆိုပြီးစစ်ကောင်စီဘက်ကပြောဆိုထားပါတယ်။ကုန်စည်နှုန်းမြင့်တက်မှုကိုနှီးမျိုးစုံသုံးပြီးလှုပ်ဆောင်သွားမယ်လို့သတင်းစာရှင်းလင်းပွဲမှာပြောဆိုပြီးနောက်တနေ့မှာတော့ရွှေဒေါ်လာဘတ်အပါအဝင်အခြေခံစားသောက်ကုန်စည်နှုန်းတွေဟာချက်ချင်းဆိုသလိုဈေးနှုန်းထက်တက်လာတယ်လို့ကုန်သည်တွေကပြောပါတယ်။ကုန်စည်နှုန်းအဆမတန်မြင့်တက်လာမှုဟာစစ်ကောင်စီရဲ့စီမံခန့်ခွဲမှုနဲ့ဘူဝါဒအမှားတွေအပြင်ဝေဆက်ကူအသစ်ထုတ်ဝေမှုမြန်မာငွေတန်ဖိုးကျဆင်းမှုတွေကြောင့်အဓိကသက်ဆိုင်နေတဲ့အတွက်စီးပွားရေးလုပ်ငန်းရှင်တွေကိုအပြစ်ဖို့ယုံနေကုန်စည်နှုန်းဟာကျဆင်းလာမှာမဟုတ်ဘူးလို့လုပ်ငန်းရှင်တွေကဝေဖန်ထောက်ပြထားပါတယ်အာဆီယံယင်းနှိမ့်နှံမှုဖိုရမ်တို့စစ်ကောင်စီရဲ့ဒါကာညှိကြေးမှုချုပ်တက်ရောက်တဲ့တဲ့မှာအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပနေတဲ့အာဆီယံယင်းနှိမ့်နှံမှုဖိုရမ်ကိုမြန်မာကိုစားပြုဖြင့်စစ်ကောင်စီရဲ့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒိုက်ကာရဲ့ညွှန်ကြားရေးမှူးချုပ်ဦးသက်စင်လွင်တက်ရောက်ခဲ့တယ်လို့သိရပါဗျ။ကျန်းမာရေးစနစ်အတွက်ရင်းနှီးမြှုပ်နှံမှုကဏ္ဍမှာ၎င်းကပါဝင်ဆွေးနွေးခဲ့တာဖြစ်ပြီးတော့ဖိုရမ်ကိုကုန်သက်ဆက်မှုအသင်းချုပ် UMSCCI နဲ့တက်ရောက်ခဲ့ပါဗျ။စက်တင်ဘာလ2ရက်နေ့ကနေ5ရက်နေ့အထိကျင်းပပြုလုပ်တဲ့23ကြိမ်မြောက်အာဆီယံစီးပွားရေးအတိုင်းဝန်ကောင်စီဝင်ကြီးများအစည်းအဝေးအတွက်ဆိုတင်ပြင်ဆင်တဲ့အစ်မြင့်အရာရှိများအစည်းအဝေးအာဆီယံရင်းနှီးမြှုပ်နှံမှုဖိုရမ်နဲ့2023ခုနှစ်အာဆီယံစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုထိပ်သီးအစည်းအဝေးတို့ကိုစစ်ကောင်စီရဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်တက်ရောက်နေတာဖြစ်ပါတယ်။အစည်းအဝေးအတွင်းဒေတာအတွင်းစီးပွားရေးဆောင်ရွက်ချက်တွေနဲ့အာဆီယံရဲ့အနာဂတ်ဖြစ်ထွန်းစေမယ့်ဆောင်ရွက်ချက်တွေအာဆီယံရင်းနှီးမြှုပ်နှံမှုဖိုရမ်မှာအာဆီယံအဖွဲ့ဝင်နိုင်ငံတွေကြားနိုင်ငံသားရှင်နီမြုံနံမှုအပါအဝင်ရေရှည်အကျိုးဖြစ်ထွန်းစေမဲ့ရင်းနှီးမြုံနံမှုဆောင်ရွက်ချက်တွေနဲ့အနာဂတ်ကျန်းမာရေးဆိုင်ရာကြံတဲတွေမှာစိုးတင်ပြင်ဆင်မှုတွေထားရှိမှုနဲ့ပတ်သက်တဲ့ရင်းနှီးမြုံနံမှုဆိုင်ရာအခွင့်အလမ်းတွေကိုဆွေးနွေးခဲ့တယ်လို့သိရပါဗျ။အာဆီယံဘုံသဘောတူညီချက်၅ချက်ချမှတ်ထားပေမဲ့အာဏာသိမ်းစစ်ဘုံချုပ်တွေကသဘောတူညီချက်ကိုမလိုက်နာတာကြောင့်မြန်မာစစ်ကောင်ဆောင်တွေနဲ့၎င်းရဲ့နိုင်ငံသားရေးဝန်ကြီးတွေကို2022ခုနှစ်နောက်ပိုင်းကနေစတင်ကထိပ်သီးအစည်းအဝေးတွေမှာဖဲထုတ်ထားခဲ့ပါတယ်။အာဆီယံရဲ့ထိပ်သီးဆွေးနွေးပွဲကတော့စက်တင်ဘာလ5ရက်နေ့ကနေ6ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဂျာကာတာမှာကျင်းပနေပေမယ့်မြန်မာဆေးဥစုရဲ့နိုင်ငံသားရေးဝန်ကြီးကတော့တက်ရောက်ခွင့်တားမြစ်ထားတာဖြစ်ပါတယ်။ဒါပေမဲ့လည်းအာဆီယံရဲ့ဆက်ဆက်အစည်းအဝေးတွေမှာစစ်ကောင်စီလက်အောက်ခံတွေနဲ့ထိတွေ့ဆက်ဆံမှုတွေရှိတဲ့အပြင်စစ်ကောင်စီနဲ့ရုရှားတို့ပူးတွဲဥက္ကဋ္ဌတာဝန်ယူမယ်အာဆီယံစီးရေးလေ့ကျင့်မှုတွေကိုလည်းဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်။ယခုကျင်းပတဲ့စီဝေဟာအရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံရဲ့အခုနှစ်အလဲကျဥက္ကဋ္ဌအင်ဒိုနီးရှားကအိရှင်ဖြစ်ဦးဆောင်ကနောက်ဆုံးကျင်းပရမယ့်ဆွေးနွေးပွဲလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့အာဆီယံဒေသအတွင်းမှာလူဦးရေ9သန်းပဲရှိတဲ့လာအိုနိုင်ငံကအလဲကျဥက္ကဋ္ဌဖြစ်လာမှာပါ။လာအိုဟာဖွံ့ဖြိုးမှုအနေဆုံးနိုင်ငံ LDC မှာရှိနေသေးပြီးလူတဦးချင်းတစ်နှစ်ဝင်ငွေဟာအမေရိကန်ဒေါ်လာ2500ကျော်ရှိတယ်လို့ကုလသမဂ္ဂရဲ့စီးရင်ကဖော်ပြထားပါဗျ။ဒီလိုနိုင်ငံငယ်လေးဖြစ်သတ်မှတ်ခံထားရတဲ့လာအိုရဲ့နောက်မှာတရုတ်ကကျောထောက်နောက်ခံပြုထားပြီးလာအိုမှာတရုတ်ကျွေးမီရှိနေတယ်လို့လာအိုနိုင်ငံထဲကတရုတ်စီမံကိန်းတွေဟာလာအိုကအမေရိကန်နဲ့စာရင်တရုတ်နဲ့ပုံနီးကပ်စေတဲ့အချက်တွေဖြစ်တယ်ဆိုတဲ့သုံးသပ်ချက်တွေလည်းရှိနေပါဗျ။လာအိုရဲ့မြမအရေးချင်းကပ်ပုံမှာထူးခြားမှုရှိနေတာကတော့ထိုင်းဆိုရဟကမကထာလုတ်ခဲ့တယ်မြမအရေးဖြေရှင်းဖို့စစ်ကောင်စီကိုပါဖိတ်ပြီးအစိုးရအရာရှိတွေရော
အစိုးရမဟုတ်တဲ့တပ်သိပညာရှင်တွေပါပါဝင်တဲ့ Track 1.5 ဆွေးနွေးပွဲတွေကိုထောက်ခံပြီးကိုယ်တိုင်လည်းတက်ရောက်ခဲ့တာဖြစ်ပါတယ်။နောက်ထပ်အလဲကျဥက္ကဋ္ဌနိုင်ငံဟာစစ်ကောင်စီနဲ့အမျိုးသားညီညွတ်ရေးအစိုးရတို့ကြားဘလို့ဆက်ဆံကင်တွယ်မလဲဆိုတာကိုတန်တမန်တိုင်ဝမ်တွေကြားစိတ်ဝင်တစားစောင့်ကြည့်နေကြတာပါ။ရာယီဖြတ်တန်းခွင့်ကတ်နဲ့တရုတ်နိုင်ငံအတွင်းဝင်လို့သူဟာတောင်းနဲ့ချီစောင့်ဆိုင်နေရတဲ့တရင်ကိုတင်ဆက်ပေးပါတော့မယ်။တရုတ်မြန်မာနယ်စပ်မူဆဲမျိုးကနေတဆင့်ရာယီဖြတ်တန်းခွင့်ကတ်ကင်ဆောင်ကတရုတ်နိုင်ငံအတွင်းသို့သွားရောက်လို့သူတောင်းနဲ့ချီရှိနေပြီးနေ့စဉ်ကတ်ထုတ်ပေးနိုင်တဲ့ပမာဏကတော့900ဝန်းကျင်သာရှိတဲ့အတွက်အခက်ကြုံနေရကြောင်းမူဆဲဒေသခံတွေထံကနေသိရပါဗျ။ကိုဗစ်ကပ်ရောဂါဖြစ်ပွားချိန်ကစလို့၃နှစ်ကြာပိတ်ထားခဲ့တဲ့မြန်မာတရုတ်နယ်စပ်ဖြတ်တန်းခွင့်တပတ်တာယာယီကပ်ပြားကိုစက်တင်ဘာလ၄ရက်နေ့ကစလို့ပြန်လည်ခွင့်ပြုလိုက်ပြီးတဲ့နောက်မြန်မာပြည်ဘက်ကနေဒီဖြတ်တန်းခွင့်ကတ်နဲ့တရုတ်ဘက်ကိုသွားရောက်လို့သူများပြားနေတာဖြစ်ပါတယ်။ဒီကတ်နဲ့တရုတ်နိုင်ငံဘက်ဝင်ရောက်ခွင့်ကိုကုန်တင်ရင်မောင်းတွေကမူဆယ်မြို့ကျင်းစန်းကျော်ဂိတ်မှာလုပ်ရမှာဖြစ်ပြီးလူဖြတ်တန်းသွားလာခွင့်ကိုတော့မူဆယ်မြို့နန်းတော်ဂိတ်၊မန်ဝင်းဂိတ်နဲ့စင်ဖြူဂိတ်တို့မှာကိနေရလိုက်မှတ်ပုံတင်စစ်ဆေးတာမျက်လုံးစကန်ဖတ်တာနဲ့စတဲ့အဆင့်ဆင့်စစ်ဆေးမှုတွေပြုလုပ်ပြီးမှတရုတ်ပြည်ဘက်ဝင်ရောက်ခွင့်ရမှာဖြစ်ပါတယ်။အချို့တွေကညကလေးကတန်းစီပြီးတရုတ်နိုင်ငံထဲဝင်ဖို့စူးစမ်းနေကြတာဖြစ်တယ်လို့ဒေသခံတွေကပြောပြပါဗျ။တရုတ်ပြည်ကိုဝင်ရောက်လို့သူကများပြားနေပြီးကဲ့ရပြီးတာတော့တရုတ်နိုင်ငံဘက်ကိုဝင်လို့မရတဲ့သူတွေလည်းရှိနေတယ်လို့မူဆယ်ဒေသခံတွေကပြောပါဗျ။2019ခုနှစ်ကတရုတ်ပြည်ဘက်မှာကိုဗစ်ရောဂါစတင်ဖြစ်ပေါ်ခဲ့ပြီးအဲ့ဒီနှစ်ဒီဇင်ဘာလမှာပဲလူဝင်ထွက်ဖြတ်တန်းခွင့်ကိုပိတ်လိုက်တာဖြစ်ပါတယ်။အခုတော့မြန်မာမှတ်ပုံတင်ကိုင်ဆောင်ထားသူမှန်သမျှဂျပတ်တာအစိမ်းရောင်ကန်နဲ့နေဆက်ဖြတ်ကျော်ခွင့်ရလာပြီဖြစ်တဲ့အတွက်တရုတ်ပြည်ဘက်သွားရောက်အလုံးလုံးမဲ့သူတွေအတွက်အဆင်ပြေသွားတယ်လို့နေဆက်ကုန်တဲ့တူကပြောပါတယ်။အခုလို့တရုတ်နိုင်ငံဘက်ကမြန်မာနိုင်ငံသားမြည်သူမဆိုဂျပတ်အကြကပ်ပြားထုတ်ပြီးဝင်ခွင့်ပေးလိုက်တာဟာတရုတ်နိုင်ငံထဲမှာအလုတ်သမားဥယျာဉ်နည်းနေပြီးအလုတ်ကင်လိုအပ်ချက်ရှိတာကြောင့်ဖြစ်တယ်လို့လည်းနေဆက်ကုန်တွေတွေကသုံးသပ်ထားပါဗျ။2019ခုနှစ်မကုန်ခင်တုန်းကမူဆယ်တရုတ်နယ်စပ်မှာနေဆက်ဖြတ်ကျော်ခွင့်ယာယီကန်နဲ့တရက်ကိုလူပေါင်း1000ဝန်းကျင်လောက်အဝင်ထွက်ရှိခဲ့ပါဗျ။ဒါပေမဲ့2019ခုနှစ်နောက်ပိုင်းကစလို့နေဆက်ကိုတရုတ်ဘက်ကပိတ်လိုက်တဲ့နောက်တရုတ်ဘက်မှာရောမြန်မာဘက်မှာပါပိတ်မိနေတဲ့မြန်မာအလုတ်သမားတချို့ရှိပြီးနေရမပြန်မဲရရလို့လုတ်ကင်နေထိုင်ကြသူတချို့လည်းရှိနေတယ်လို့သိရပါတယ်။လက်ရှိအနေအထားအရတရုတ်နိုင်ငံရွှေလီမြို့ area အတွင်းမှာပင်မြမအလုတ်သမားသိန်းစင်နဲ့ချီကအလုတ်ပေးထားနိုင်တဲ့အခြေအနေရှိနေပြီးအခုလိုအလုတ်ကင်ခွင်လန်းကွာဟမှုကြောင့်နေဆက်ဖြတ်ကျော်သွားရောက်လို့တဲ့ဥယျာဉ်မြင့်တက်နေုံပဲလို့လည်းခန့်မှန်းထားကြပါတယ်။လက်ရှိမှာတရုတ်မြန်မာနယ်စပ်မူဆယ်မြို့ကနေတဆင့်ယာယီနယ်စပ်ဖြတ်တန်းခွင့်က TBB ကင်ဆောင်ကတရုတ်နိုင်ငံရွှေလီမြို့ area အတွင်းသို့6ည8ရက်သွားလာနိုင်တာဖြစ်တယ်လို့သိရပါဗျ။ online လိမ့်လေရာဆွေးမှုတွေကိုဇက်တိုက်ဖမ်းဆီးနေတဲ့တဲ့ရင်ကိုပြပြသွားမှာပါ။မြန်မာနိုင်ငံမှာအခြေစိုက်ထားတဲ့ online ငွေလိမ်ခိုင်းတွေမှာပါဝင်ပတ်သက်နေသူ269ဦးကိုမြန်မာနဲ့တရုတ်နိုင်ငံပူးပေါင်းပြီးစက်တင်ဘာလ3ရက်နေ့ကဖမ်းဆီးလိုက်တယ်လို့တရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။မြန်မာဘက်ကဒေတာအခြေဆိုင်လုံခြုံရေးတပ်ဖွဲ့တွေနဲ့ယူနန်ပြည်နယ်ရဲတပ်ဖွဲ့တို့ပူးပေါင်းပြီးမြန်မာနိုင်ငံမြောက်ပိုင်းကအွန်လိုင်းရာဇဝတ်ကိုင်းဆက်တစ်ခုကိုဝင်ရောက်ဖမ်းဆီးခဲ့တာလို့သိရပါဗျ။ဒါဟာတရုတ်နဲ့အရှေ့တောင်အာရှနိုင်ငံတွေရဲ့အကြီးအမားဆုံးပူးတဲ့ဖြိုခွင်းမှုတစ်ခုလည်းဖြစ်ပါဗျ။ဖမ်းဆီးသူ269ဦးထဲမှာတရုတ်နိုင်ငံသား186ဦးပါဝင်တယ်လို့တရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနကထုတ်ပြန်ထားပါဗျ။စစ်စင်ရေးအတွက်ဖမ်းဆီးခံရသူတွေထဲမှာရန်တန်120အမေရိကန်ဒေါ်လာ 16.5 တန်းလိမ်လည်ခဲ့မှုမှာအဓိကကျသူ22ဦးပါဝင်တယ်လို့လည်းဆိုပါရယ်စီးနှင်းရှာဖွေမှုတွေနဲ့ပတ်သက်လို့အသေးစိတ်ပြောကြားထားခြင်းမရှိသလိုတရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနကလည်းတရားဝင်ဖြေကြားထားတာမျိုးမရှိသေးပါဘူးတရုတ်နိုင်ငံသားတွေကိုပြစ်မှတ်ထားတဲ့အွန်လိုင်းလိမ်လည်မှုတွေကိုနှိမ်နင်းဖို့အတွက်တရုတ်နိုင်ငံဟာပြီးခဲ့တဲ့လမှာပဲမြန်မာထိုင်းလာအိုတို့နဲ့ပူးပေါင်းပြီးနေနေမှုဂတိပြုခဲ့တယ်လို့ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မှာလည်းစိုက်ဘာရာဇဝတ်ဂိုင်းတွေကိုကင်တွယ်ဖြေရှင်းဖို့အတွက်နိုင်ငံ၄နိုင်ငံကညှိနှိုင်းရေးစင်တာတစ်ခုထူထောင်ထားပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လကလည်းမြန်မာနိုင်ငံမြောက်ပိုင်းကအွန်လိုင်းလိမ်လည်တဲ့လုပ်ငန်းမှာလုပ်ကင်နေသူ225ဦးကိုဖမ်းဆီးရမိခဲ့ကြောင်း
တရုတ်နိုင်ငံဘက်ကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံထဲမှာရှိတဲ့ online လိမ်လည်မှုနဲ့ပြန်ပြီးဆွဲမှုတွေကိုအဓိကပြုလုပ်နေတဲ့တရုတ်ရာဇဝတ်ဂိုင်းတွေမှာအလုံးလုံးဖို့ကမ္ဘောဒီးယားနိုင်ငံကနေတဆင့်ရောက်လာတဲ့တရုတ်နိုင်ငံသားအယောက်20ကိုလည်းထိုင်းရဲတပ်ဖွဲ့ကကြားဖြတ်ဖမ်းဆီးခဲ့တယ်လို့ထိုင်းလူဝင်မှုကြည်ကြဲရေးဗျူရို IB ရဲ့စက်တင်ဘာလ4ရက်နေ့သတင်းစာရှင်းလင်းပွဲကနေသိရပါဗျ။အာလာသိမ့်မှုအလုံးနိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေအခြေတရားဖြစ်လာတဲ့မြန်မာနိုင်ငံမှာရာဇဝတ်မှုတိုက်ဖြတ်ရေးအတွက်တရုတ်မြန်မာထိုင်းလာအိုလေးနိုင်ငံစစ်ဆင်ရေးနဲ့နှိမ်နှင်းမှုဂျိုးပန်းလာသလိုမြန်မာတရုတ်နှစ်နိုင်ငံတန်ကင်းတမန်ကင်းရလှုပ်ဆောင်ခြင်းတွေလည်းရှိနေပြီ။နိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေကိုတိုက်ဖြတ်ရမှာတရုတ်မြန်မာထိုင်းလာအိုလေးနိုင်ငံပူးပေါင်းဆောင်ရွက်မှုကိုအထောက်အကူပြုဖို့အတွက်ထိုင်းနိုင်ငံချင်းမိုင်မြို့မှာအထူးလှုပ်ရှားမှုအထွေထွေညှိနှိုင်းရေးစင်တာတစ်ခုကိုလည်းတည်ထောင်ဖို့ရှိနေပါတယ်။ဒါအပြင်တရုတ်နိုင်ငံသားရေးဝင်ကြီးဟောင်းမစ္စတာချင်းငန်ရဲ့ယခုနှစ်မေလအစောပိုင်းကမြန်မာနိုင်ငံခီးစဲအတွင်းနိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးစစ်ကောင်စီကိုဖိအားပေးခဲ့တာကြောင့်တရုတ်နိုင်ငံနဲ့မြန်မာနိုင်ငံတို့အကြားလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေမြင့်တင်လာတဲ့အခြေအနေမှာနိုင်ငံဖြတ်ကျော်ရာဇဝတ်မှုများနှိမ်နင်းရေးဟာလည်းလက်တလုံးမှာပိုပြီးရှေ့ရောက်လာနိုင်ကြောင်းISB မြန်မာကဆိုထားပါတယ် Weekend News Now App တပတ်အတွင်းသတင်းအစီအစဉ်ကိုရှုစားခဲ့ကြရတာပါဒီတပတ်အတွက်ဒီအစီအစဉ်ကိုဒီမာရရဲ့နာကွင်ပြုပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တအူးချင်းစီကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်